မင်္ဂလာပါရှင်ဒီကနေ့ဖြူပြမှုရာပတ်ပြိုးတဲ့ကဝေဆိုင်ခွေရိုင်အပိုက်ကိုတီးဆိုရှင်းပြပေးမှာဖြစ်ပါတယ်ဝေဆိုင်ခွေရိုင်ဥပပြိုးတကူကြည်ညာဒီဝမေပိုင်ပြီးရတော့ရှည်တဲ့အတွက်ပရမတကျော်အူအရှင်ရှင်းပါမယ်ရှင်ဝေဆိုင်ခွေရိုင်ဒါပါပဲသူ့မှာခဲရင်တာဘာမှအသိမပါပါဘူးအဲ့တော့ပရမစီနဲ့ဆိုရပါမယ်ဝေဆိုင်ခွေရိုင်ဥပပြိုးဒီပြိုးလေးကတော့နည်းနည်းလေးနောက်မှာအရှင်လေးတွေများတာပေါ့နော်အဲ့တော့ဒါလေးကိုမရှင်းတတ်မှဆိုလို့ပါပူပေါင်းပြိုးပြိုးအဲ့တော့နောက်မှာအတန်လေးတွေရှိတယ်ပြိုးပြိုးကနေစတွင်ခုနှစ်တန်ပေါ့နော်ဟုတ်တော့ပူပေါင်းပြိုးဒါလေးကိုချောချောမွတ်မွတ်လေးနဲ့နားထောင်ကောင်းလေးဆိုရပါမယ်ဒီတန်လေးလေ့ကျင့်ရမှာပေါ့နော်ပူပေါင်းပြိုးတကူကြည်ညာတကူတကူတကူအဲဒီလိုဖြစ်မယ်နော်ကိုယ့်ရဲ့နောက်မှာတကူကြည်ညာဒီဝမေဒီဝမေဒီဝမေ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 လှိမ့်တော့လှိမ့်ချမှာပေါ့နော်အဲ့တော့အဲ့ဒါလေးကိုတော့စီဝါခွင်ထဲမှာမိအောင်လေးတွေဆိုရပါမယ်ဒီဝမေဟံစင်ကူလို့စဒီလိုပေါ့နော်ဟံစင်ကူလို့သူမကြီးအဲ့တော့သူတစ်လုံးနဲ့မှသူမကြီးနှစ်စီးရှိမယ်သူတစ်လုံးနဲ့မှပရမစီရောဒုတိယစီရောသူမကြီးပရမစီလေးတီအပီမှသူကိုစဆုမယ်နော်သူမကြီးကျော်မလာကျော်ကျော်ကျော်နောက်မှာကျော်ပြီးွားတာ ਨੇ ကျော်ဆိုတော့လေးတန်လေးကတ်ရပါမယ်မလာမလာပင်လချဥပုံပြိုးအတိုင်းပဲပြိုးကိုရစ်တဲ့အရစ်အတိုင်းပဲချားကိုရေးရပါမယ်ပင်လချတနယံဘူအဲ့တော့ဖန်ဆင်းကူလို့နဲ့တူတယ်တနယံဘူอ่ะเนาะတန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 ာဒီလိုပေါ့နော်တနာယံဘုယံဘုခုနအတိုင်းပဲကူအတိုင်းပဲကူလို့ယံဘုဒီလိုပါလွန်တာကိုစီဒ
ဒီလိုဆိုလို့ရတယ်လွမ်းတာဒီလိုလည်းဆိုလို့ရပါတယ်အဲ့တော့အဆင်ပြေတာလိုက်နိုင်တာကိုဆိုပါလွမ်းတာလွမ်းတာအာအာဆိုပြီးသုံးတန်ဆိုရမယ်သို့မဟုတ်လွမ်းတာကိုစီလွမ်းတာအာဆိုပြီးနှစ်တန်နဲ့ပဲထည့်လိုက်ရတယ်လွမ်းတာကိုစီဝေးကွာရဲ့ဒီလွမ်းတာပြန်တက်လို့နှစ်တန်းညွန့်လို့ရတယ်လို့မတက်ဖဲနဲ့လဲဒီတိုင်းရပါတယ်ထားလဲရပါတယ်လွမ်းတာကိုစီဝေးမညွန့်မဲနဲ့ဒီလိုလေးပဲထားပြီးတော့ဝေးကိုဆုလို့လဲရပါတယ်ဝေးကွာကေဘီဘီဘီမြန်မာပါနော်သူက B ရဲ့နောက်ကတော့ B ဆိုတဲ့အတန်ပေါ့အဲ့ဒါလေးကိုအမြန်လေးဆိုရတာပေါ့ B ဝေးဆိုလို့ရပါတယ်ဝေးဆိုလို့ရပါတယ်ကြိုက်တာဝေးပါကြိုက်တဲ့ဝေးကိုဆိုပါဝေးကွာရဲ့ကွာကွာနောက်မှာတတန်းရှိမယ်ကွာk b k ဒီဟာလေးတွေကတော့ကိုယ့်ရဲ့အာတိဒါပေါ့နော်ကိုယ့်ရဲ့အာတိဒါနဲ့ကိုယ်ဆိုနေကြလှိမ့်နေတဲ့မူလေးပုံစံလေးလှိမ့်တဲ့အတိုင်းလေးကိုလှလှပပလေးဖြစ်အောင်တော့လှိမ့်ရပါမယ်။အဲ့ဒါလေးကိုတော့လေ့ကျင့်ပေးစေချင်ပါတယ်။ဝေးဝေးกว่างเอพี่เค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 โอเคทีโลลีรอสู่อ่ะมาป่ะเนาะเคพี่แล้วบวยไซคุยยันเนี่ยดุริยะอจ่อဖြစ်ပါတယ်ไบก็เลยฉี่ได้เอาด้วยชิ้นน่ะนี่เนี่ยเฉิงนี้เนเน่มาวะลูกเนาะอะรอดีๆดุริยะอจ่อเลี้ยวโซปะบามั้ยบุยไซคุยยายอูปิตะกุจีญาเทวาเมพันเซนกูตุมณีจอมันลาเป็นเลชาตนายันบุล้วนนาโกสีวิกวาเกဒုတိယအကြော့တွေဖြစ်တဲ့အတွက်ကိုယ့်ရဲ့အာတိဒရှိသလိုဆိုလို့ရပါတယ်ဆိုခွင့်ရှိပါတယ်အဲ့တော့အခုဒီဒုတိယအကြော့မှာတော့နည်းနည်းလေးဝါသနာရှင်တွေအတွက်တော့နည်းနည်းလေးခရင်လိုက်မယ်လို့ထင်ပါတယ်အဲလက်ရှိစုနေကြတဲ့သူတွေအဖို့ဆိုရင်တော့နားထောင်လိုက်တာနဲ့တော့အဆင်ပြေမယ်လို့ထင်ပါတယ်ယူဆပါတယ်အဲ့တော့ခုမှစပြီးလေ့လာတဲ့သူတွေအတွက်ကတော့နည်းနည်းပင်ပန်းပါမယ်ရှင်အဲ့တော့ဒုတိယပိုက်လေးကတော့ဝေးဆိုင်ခွေရိုင်ပထမအကြော့အတိုင်းပါပဲဝေးဆိုင်ခွေရိုင်ရတော့เนาะအဲ့တော့ပူပေါင်းပြူပထမအကြော့အတိုင်းပါပဲတကူကျင်ညာအဲ့ဒီမှာတကူကျင်ညာကိုတကူကိုကြတော့ပထမအကြော့ထက်ကို तू ကနည်းနည်းလေးနောက်တရစ်ထပ်ထည့်လိုက်တဲ့သဘောပေါ့เนาะအတန်အကြအထီကိုတကူကျင်ညာတကူကျင်ညာပရမအကျော့အတိုင်းဆိုလဲရပါတယ်เนาะအဆင်ပြေပါတယ်ကိုအဆင်ပြေတယ်လို့ကိုနိုင်နေတယ်လို့ဆိုပါเนาะဒေဝမင်း
မအကျော်ဆိုထားတယ်အဲ့တော့ဒီဒုတိယကျော့မှာကြတော့အတန်လေးနည်းနည်းလေးနှပြောင်းနှလွဲလေးဖြစ်အောင်ဒေဝမင်းမင်းဒီလိုလေးဒေဝမင်းဟန်စေကူလို့ကူကူလို့သူမကြီးပရမတစ်ခေါက်ကဖန်စင်းကူလို့ဒီလိုပဲဆိုထားတယ်နောက်တစ်ချော့ကြတော့ဖန်စင်းကူလို့ဦးဆိုတဲ့ဟာလေးကိုထည့်ပြီးဆိုထားတယ်အဲ့တော့အဲ့လိုလေးဆိုလို့လည်းရပါတယ်သူမကြီးကျွန်းအဲ့တော့အဲ့ကျွန်းဒီလေပရမအကျော့တိုင်းပါပဲကျွန်းတော့နည်းနည်းလေးရေးရမယ်နော်ကျွန်းကျောတုံးတုံးပေါ့နော်တုံးနှစ်ထပ်ပေါ့အရက်တုံးရက်နှစ်ထပ်လို့ပြောချင်တာပါကျောမောင်လာပြင်းလဲချာတူတူပဲပူပုံပြိုးနဲ့ပြင်းလဲချာတနာယံဘုလုံးလို့ရပါတယ်နော်တနယံဘုဒီလိုလေးလဲဆိုလို့ရတယ်လို့ယံဘုယံဘုလွန်တာပရမတစ်ခေါက်ကလွန်တာကိုစီဒီလိုလေးဆိုခိုင်းတာတယ်ဆိုပြထားပါတယ်เนาะအဲ့တော့ဒုတိယကြော့မှာတော့လွန်တာကိုစီဒါတွေကတော့မဟာဂိတရဲ့ဟန်နေပါသူစားတို့လည်းသူစားတို့ရဲ့ဆရာသမားတွေကြားဆရာတွေမမီဒေါ်ဂျီတန်းတို့အမေဒေါ်မမအေးတို့เนาะဒီလိုလူကြီးတွေရဲ့ဆိုခဲ့တဲ့ဟန်နေမဟာဂိတတွေကိုနားထောင်ပြီးတော့ဒီတည်းကမှကိုသဘောကျတဲ့ဆိုပေါက်တွေဆိုကိုလေ့ကျင့်တာပေါ့မှတ်ထားတာပေါ့เนาะနောက်အဲဒီသချင်းဆိုလို့ရှိရင်ဒီဆိုဟန်လေးကအဲနားထောင်မိလိုက်တာဆိုရင်ဥကြော်ဆိုရင်ဂျင်းမူကဥကြော်ဆိုရပေါ့နော်ဥဥဆိုတဲ့ဆူဟန်လေးကလည်းဒီလိုလေးပါပါတယ်အဲ့တော့လူကြီးတွေကိုခါရဝါပြုရင်းနဲ့ဒါလေးကိုပြန်လဲပြီးတော့အားလုံးမျိုးဆက်တဲ့လူငယ်တွေကိုမျှဝေတာဖြစ်ပါတယ်လွမ်းနာကိုစီလွမ်းနာကိုစီဝေးဝေးစင်ပြေလို့ဆိုပါဝေးကွာခဲ့ပြီအဲဒီစုဟန်လေးပါเนาะအဲ့တော့ဒီစုဟန်လေးကိုလည်းအားလုံးလေ့ကျင့်ပြီးတော့အားလုံးရရှိပါစေရှင်လူငယ်များအားလုံးကျေးဇူးတင်ပါတယ်ရှင်